မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့မေလ29ရက်နေ့အသံလွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ဆက်အနာသိမ့်ပြီးနောက်ပိုင်းစစ်ကောင်စီတပ်ရဲ့ပြစ်ခတ်တိုက်ခိုက်မှုကြောင့်ချင်းပြည်နယ်အတွင်းဘာသာရေးအဆောက်အုံအလုံးကြီး120နီးပါးထိခိုက်ပျက်စီးခဲ့ပါတယ်။ပုံနှကျိုးမြို့နယ်မှာရှိတဲ့စစ်ဘေးရှောင်စခန်းတွေမှာအရေးပေါ်အမှုအကတွေအကူအညီလိုအပ်နေပါတယ်။သတင်းလွှာတွေထဲမှာတော့ဖက်ကတ်မှာရဲအသက်ခံရမှုတန်တရားနဲ့ဖမ်းဆီးခံထားတဲ့အရက်သား၈ယောက်ပြန်လွတ်လာတဲ့အကြောင်းသတင်းပေးပို့ချက်တထုံခရိုင်ကပြည်သူတွေဘာကိုစိုးရိမ်နေကြပါသလဲ။စီဆိုင်မှာပြည်သူတွေစစ်ဘေးရှောင်သွားနောက်ဘသူတွေကအိမ်တွေကိုဝင်ရောက်ခိုးယူနေကြပါတလဲဆိုတာနဲ့စစ်ကောင်စီကရွေးကောက်ပွဲအတွက်ဘာတွေကိုဘလိုမျိုးပြင်ဆင်နေပြီလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ဆရာနာသိမ့်မီ3နှစ်ကျော်ကာလအတွင်းစစ်ကောင်စီရဲ့ပြစ်ခတ်တိုက်ခိုက်မှုကြောင့်ချင်းပြည်နယ်အတွင်းပါတာရေးအဆောက်အုံ120နီးပါးထိခိုက်ပျက်စီးခဲ့တယ်လို့ချင်းလူခွင့်ရဖွဲ့ CHRO ကမေလ26နှစ်ကတည်င်းထုတ်ပြန်ပါတယ်2021ခုနှစ်ကနေ2024ခုနှစ်ဧပြီလအထိစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်တာမြေရှို့ဖျက်ဆီးတာလက်နက်ကြီးကြားရောက်ပောက်ကွဲတာကြောင့်ဖျားကျောင်းတွေအပါအဝင်ပါတာရေးအဆောက်အုံ116ခုဈေးရုံနဲ့ကျားမာရေးအဆောက်အုံ26ခုစာတင်ကျောင်း49ကြောင်းထိခိုက်ပျက်စီးခဲ့တယ်လို့ CHRO ရဲ့စီးရင်အရာသိရပါတယ်တိုက်ခိုက်ခံခဲ့ရတဲ့ထဲမှာထန်တလန်မြို့နယ်ကအများဆုံးဖြစ်ပြီးဟာခါဖလန်ကံပက်လက်မင်းတပ်ဒီတိန်တွန်းဆာမြို့တွေကအဆောက်အုံတွေပါဝင်တယ်လို့ဆိုပါတယ်အခုရက်ပိုင်းမိုးရွာသွန်းနေတဲ့အတွက်ရခိုင်ပြည်ပုံနှကျွန်းမြို့နယ်မှာရှိတဲ့စစ်ဘေးရှောင်စခန်းတွေမှာအရေးပေါ်အမိုးအကအကူအညီတွေလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကနရင်ဂျရာသတင်းဌာနကိုပြောပါတယ်မိုးရွာနေတဲ့အတွက်ထမင်းချက်စားရမှာအဆင်မပြေမှုညမအိပ်ရတာတွေကြောင့်ကူညီမှုတွေလိုအပ်နေတယ်လို့ဆိုပါတယ်အဲ့ဒီစစ်ဘေးရှောင်စခန်းကပြီးခဲ့တဲ့2019ခုနှစ်ကတည်းကရှိနေတာဖြစ်ပြီးလက်ရှိစစ်တွေကြောက်တော့ပုံနှကျွန်းနဲ့မောင်နှောမြို့နယ်ကအိမ်ထောင်စု130ကျော်လူဦးရေအားဖြင့်စုစုပေါင်း900လောက်ရှိနေတာဖြစ်ပါတယ်။အဲ့ဒီစခန်းကကလေးတွေတက်ကြီးရွယ်အိုတွေအတွက်နေထိုင်ဖို့အဆင်မပြေသလိုစားဖို့တောက်ဖို့ကအစာကျက်တဲနေတဲ့အချိန်မှာကိုထုကိုထအမိုးအကာတွေဝယ်ဖို့မတက်နိုင်ဘူးလို့စစ်ဘေးရှောင်တွေကပြောဆိုကြပါတယ်။ကရနီဗီပရူဆိုမြို့နယ်တဲဖြူကုန်းကစစ်ဘေးရှောင်စခန်းမှာဖွင့်လှစ်ထားတဲ့ကိုထူကိုထအထက်တန်းကျောင်းမှာအခုနှစ်ကျောင်းသားကျောင်းသူဦးရေပုံမတိုးများလာတဲ့အတွက်စာတင်ဆောင်တိုးချဲ့ဖို့အမိုးအကာရေးပေါ်ကူညီလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်စစ်ပေးဆောင်ကာလ3နှစ်ကျော်ကြာမြင့်လာတယ်လို့စစ်ပေးဆောင်လူထုပုံမှုများပြားလာတာကြောင့်လည်းကိုထူကိုထကျောင်းအနေနဲ့စာရေးကိရိယာတွေကိုလည်းပုံမှုလိုအပ်လာနေတာပါစာတင်ကျောင်းဆောင်အတွက်လိုအပ်တဲ့အမိုးအကာတွေကိုစွန့်လမတိုင်ခင်ကူညီချဖို့တောင်းဆိုထားကြပါသေးတယ်တဲဖြူကုန်းစစ်ပေးဆောင်စခန်းကကိုထူကိုထအထက်တန်းကျောင်းမှာတော့ကျောင်းသူကျောင်းသားနေရာကျော်ရှိပြီးဆရာဆရာမ21ဦးနဲ့စာတင်ကြားပေးနေတာဖြစ်ပါတယ်ကချင်ပြည်ဝိုင်းမော်လိုင်ဇာလန်ရွှေညောင်ပင်ကြီးရွာအုပ်စုဘီဘရာရွာမှာရှိတဲ့တစ်ရှူးငပြောချံနဲ့ရွှေမော်မှာအလုတ်လုတ်ကင်နေတဲ့အလုတ်သမားအယောက်100ကျော်ဟာဝိုင်းမော်မျိုးပတ်ကအလားမျိုးပြင်မှာပြစ်ခတ်ခံရပြီးထိခိုက်ဒဏ်ရာရတဲ့သူတွေလည်းရှိခဲ့ပါတယ်ထိခိုက်ဒဏ်ရာရတဲ့သူတွေနဲ့အလုတ်သမားတွေကိုတော့ငြိမ်းချမ်းရေးအကျိုးဆောင်အဖွဲ့ PCG ရဲ့ညှိနှိုင်းပေးမှုနဲ့အတူလူမှုကယ်ဆယ်ရေးအသင်းအဖွဲ့တွေနဲ့ဝါရှောင်ဆရာတော်တို့ကကယ်ထုတ်ခဲ့ပြီးဒဏ်ရာရတဲ့သူတွေကိုကူညီဖို့ပြင်ဆင်နေတယ်လို့လည်းဆိုပါတယ်အဲ့ဒီအလုတ်သမားတွေဟာဘီဘရာရွာကရောဘတ်ချမ်းမှာ KIA ကတပတ်လောက်ထိန်းသိမ်းထားတဲ့အလုတ်သမားတွေဖြစ်ပြီးသူတို့ကို KIA ကလုံခြုံတဲ့နေရာကိုပို့ပေးမယ်ဆိုမင်းညကအောင်မြင့်တရွာအထိလိုက်ပို့ခဲ့ပြီးဝိုင်းမော်မျိုးဘက်ကိုဆက်သွားရာကနေပြစ်ခတ်ခံခဲ့ရတာဖြစ်ပါတယ်ငပြောကနှစ်စီးသုံးဘိန်းတစ်စီးရိုးရိုးကားတစ်စီးဟိုက်ချက်ကားတစ်စီးနဲ့ဝိုင်းမော်မျိုးဘက်ကိုဆက်ပြော်ဝင်လာတဲ့အဲ့ဒီအလုတ်သမားတွေကိုမင်းက17နှစ်ကျော်လောက်ကဝိုင်းမော်မျိုးအဝင်မှာမျိုးရင်းဘက်ကနေတနက်တွေလက်နက်ကြီးတွေနဲ့ပြစ်ခတ်ခဲ့တာဖြစ်ပါတယ်အဲ့ဒီပြစ်ခတ်မှုကြောင့်စိုးရိမ်ရတဲ့လူနာအမျိုးသား6ယောက်နဲ့အမျိုးသမီး2ယောက်ရှိပြီးကျန်တဲ့အမျိုးသမီး18ယောက်ကတော့ထိခိုက်ဒဏ်ရာအတိအကျရှိခဲ့ကြတယ်လို့ဆိုကြပါတယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ကချင်ပြည်ဖကံမြို့ငပြောရိုးရက်ကွက်မှာရဲတပ်သားတစ်ယောက်တပ်ဖြတ်ခံရမှုကြောင့်စစ်ကောင်စီတပ်သားတွေကဖမ်းဆီးထားတဲ့ကချင်အမျိုးသား၈ယောက်ဟာဒီကနေ့မနက်ပိုင်းမှာပြန်ပြီးတော့လွတ်မြောက်လာပြီလို့ဖမ်းဆီးခံရတဲ့သူတွေရဲ့မိသားစုဝင်တွေကပြောပါတယ်။ကချင်သတင်းဌာနကအမိုးကသတင်းပေးပို့ထားပါတယ်။ဖမ်းဆီးခံရတဲ့အမျိုးသား၈ယောက်ကို၃ရက်လောက်အကြာဖကံမြို့နယ်ရဲစခန်းမှာဖမ်းဆီးထိန်းသိမ်းစစ်ဆေးပြီးတော့ပြစ်မှုမရှိတဲ့အတွက်ပဲဒီကနေ့မနက်ပိုင်းမှာပြန်လည်လွတ်ပေးလိုက်တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ဖမ်းဆီးခံထားတဲ့ကချင်အမျိုးသား၈ယောက်ဟာမေလ25ရက်နေ့ကချင်နေချင်းခရိုင်ဖះအကြောင်းဝင်တဲ့ချင်းလုံးကစားရာကနေစစ်ကောင်စီတပ်သားတွေကစစ်အင်အားအလုံးရင်းနဲ့လာရောက်ဖမ်းဆီးသွားတာဖြစ်တယ်လို့ဖမ်းဆီးခံရတဲ့မိသားစုဝင်တွေနဲ့နှီးဆက်သူတယောက်က KNG ကိုအခုလိုပြောပါတယ်看的我啦啊那 TV 过一样三天啊你老买白人啊CCTV မတန်ကြီးတဲ့အခါမှာအဲ့ဒီ၈ယောက်ကမပါလို့ပြန်လို့ပေးလိုက်ပဲလို့တီးရပါတယ်။ဖန်စီခံရတဲ့မိသားစုဝင်တွေကိုမေးကြည့်တော့လဲလွတ်လာပြီတဲ့။ဟုတ်ကွာနဲ့ဆန်ရံလျောင်းတာတူကဆန်ရက်တဲ့ဆန်ကောချင်းခုခံကုန်တယ်ဆန်နာ။စစ်ကောင်စီတပ်သားတွေကကချင်မျိုးသား၈ယောက်ကိုဖျားချောင်းဝင်တီဝင်ရောက်လာပြီးတော့အချောင်းမဲ့ဖန်စီခေါ်ဆောင်သွားတာဟာမိလာဆမ်မိုင်းအတွင်ဖျားချောင်းဝင်အနီးမှာရဲတပ်သားတယောက်တပ်ဖြတ်ခံရမှုကြောင့်ဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီတပ်ဖြတ်ခံရမှုဖြစ်စဉ်မှာဖျားကြောင်နဲ့ဆက်နွယ်ပတ်သက်မှုရှိတယ်လို့ဆွဆွဲချက်နဲ့ဖျားကြောင်ဝင်ထဲမှာချင်းလုံးကစားနေတဲ့အရတားပြည်သူ၈ယောက်ကိုလာရောက်ဖမ်းဆီးသွားတာဖြစ်တယ်လို့ဖကန်ဒေတာကန်အမျိုးသားတယောက်ကပြောပြပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်တွေကဖမ်းဆီးခံရတဲ့သူတွေကိုလွတ်ပေးခဲ့ပေမဲ့ရဲတပ်သားတယောက်တပ်ဖြတ်ခံရမှုနဲ့ပတ်သက်ပြီးတော့ငပြောတော့ရက်ကွက်ကလူနေတချို့ကိုလည်းရှောင်းနှခင်လိုက်လံစစ်ဆေးတာတွေလှုပ်ဆောင်နေပါတယ်ခင်ဗျာ။လေချောင်းတိုက်ခိုက်မှုတွေပို့ပြီးတော့များလာတဲ့အတွက်တထုံခရိုင်ကဒေသခံတွေဘယ်လိုမျိုးစိုးရိမ်နေရပါသလဲဆိုတာကိုတော့လွတ်လပ်တော်မွန်သတင်းအေဂျင်စီကနောင်ဝတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်တထောင်နယ်ဘီလင်းမြို့နယ်ကြားမှာရှိတဲ့ကြောင်အိုက်တသာမိုင်းခွဲဖောက်ခံရတဲ့မေလ17ရက်နေ့ကနေစတင်ပြီးတော့စစ်ကောင်စီဘက်ကနေလေချောင်းတိုက်ခိုက်မှုတွေဇက်တိုက်ပြုလုပ်လာတဲ့အတွက်ဒေသခံတွေကစိုးရိမ်နေရတယ်လို့ဆိုပါတယ်။လမ်းပတ်ဆက်တော်ရဲ့ဖျက်တောက်ခံရတဲ့စစ်ကောင်စီတပ်တွေဟာစစ်ကူပို့ဆောင်ဖို့ကခက်ခဲလာတဲ့အတွက်လေချောင်းကနေပေါင်ကျဲတိုက်ခိုက်တာခင်းလှဲ့တာတွေပုံမလောက်ဆောင်လာတဲ့အတွက်လေချောင်းအန္တရာယ်ကိုစိုးရိမ်နေရတယ်လို့ဘီလင်းမျိုးခံသူကအခုလိုပြောပြထားပါဗျ။ကျော်တီပူရင်းလင်းပြောရရင်တော့ဒီကျော်စိုးရိမ်ရတယ်ပေါ့နော်။ဒီဒသလန်နဲ့လည်းပြည့်နေတယ်အခုဒီတရားလည်းပြည့်နေတော့ဒီလန်ဟီဖျက်ထောက်ထားတာကတော့ဒီစစ်ကူလာမရတော့ဘူး။ဒီလိုမျိုးဆိုရင်တော့ဒီတဆကကလီရင်တွေတောင်းမြလာမှာပဲလေ။အဲကြောင့်ကျွန်တော်တို့ကလီရင်ဝယ်စိုးရင်ရတာခုတော့မှဘီလင်းပဲကိုလီရင်နဲ့ကင်းလှင့်နေတာဆိုတော့ဒီကင်းလှင့်တာလည်းရှိနေတယ်လို့ဒီသူနေရတာပေါ့နော်ဟုတ်ဒါပြင်ဘီလင်းမျိုးနဲ့အတွင်းမှာတော်လိုင်းရင်အားစုတွေလှောက်ရှားတွာလန်နေတဲ့တရင်တွေကြောင့်လက်နက်ကြီးနဲ့နေစဉ်ပစ်ခတ်နေပြီးတော့ဒေရက်ခံတအူးထက်မနေတည်ဆောင်တဲ့ပြင်ကို20ဦးကျော်တန်ရာရရှိပြီးတော့ဒေရက်ခံ2000ကျော်တိမ်းချောင်းနေရာဆဲဖြစ်တယ်လို့ဒေရအတွင်းတရင်ရင်းမြစ်ကနေသိရပါဗျ။အခြားတစ်ဖက်မှာလည်းတော်လည်းတပ်တွေရဲ့တလန်ရှင်းလေးရဲ့ကိစ္စမှာမာယုံပစ်ခတ်မှုတွေရှိနေတဲ့အတွက်အထောင်ခရိုင်ကတည်ရခါတွေနေ့စဉ်ဘဝမှာလုံခြုံမှုမရှိနေဘူးလို့ကြိုက်ထုံမျိုးခံတူကအခုလိုပြောပြထားပါဗျ။အဲဥုံကြီးကိုပြစ်ပြီးတဲ့အချိန်မှာမဆိုင်တဲ့လူတွေဝင်နေဆိုတော့အကုန်လုံးဝင်နေကြတယ်ကွယ်။အဲလိုဝင်နေလေပြီးတဲ့အချိန်မှာနှစ်ယောက်ကမိုးကြည့်လိုက်တာပေါ့ကွယ်။မိုးကြည့်တဲ့အခါမှာသူတို့ကစက်တနစ်နဲ့ဆွေးလိုက်တဲ့အခါမှာအဲ့နှစ်ယောက်ကထိသွားတယ်။တစ်ယောက်ကစီးကုန်ထိသွားတယ်။တစ်ယောက်ကပေါက်ထိသွားတယ်ဒီမှာလေးရဲ့။လူဆိုတော့ဘာပြောပြောကွယ်။လက်ပြုတ်တယ်ဒီပိုင်းထိုင်နေကြီးပြစ်ပြီးထိုင်ရတာပေါ့လို့သူများကပြင်နေပို့လည်းထိမှလည်းကြောက်ပါသေးတယ်။ရမ်မြောက်ဖက်ဒရယ်အင်အားစုတဲ့ NRFF ရဲ့အလကွန်အင်စာစေမှာဖော်ပြထားတဲ့အချက်အလက်အရဆိုရင်မတ်လ24ရက်နေ့ကနေ AB လောက်ကောင်တီကိုမွန်ပြည်နယ်အတွင်းမှာလေကြောင်းတိုက်ခိုက်မှုအကြမ်းရေပေါင်း18ကြိမ်အထိကျူးလွန်ခဲ့ရတယ်လို့သိရပါတယ်ရှင်။ချမ်းပြည်တောင်ပိုင်းစီဆိုင်မြို့နယ်မှာစစ်ကောင်စီတပ်နဲ့ပို့ပြီးသူစစ်အဖွဲ့ PNA ပူးပေါင်းတပ်တို့ကလူသူကင်းမဲ့နေတဲ့နေအိမ်တွေတဲကအဖိုးတံပစ္စည်းတွေကိုခိုးယူနေကြတယ်လို့ဒေသအတွင်းသတင်းအရင်းမြစ်တွေကပြောပါတယ်။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေရတင်ဆက်ထားပါတယ်။စီဆိုင်မြို့နယ်ရှိထီးပွားရေဖြူကောင်းဝိုင်းနောင်ကျော်ကန်တော်လေးစားရရွာတွေထဲကိုစစ်ကြောင်းထိုးဝင်ရောက်လာပြီးနောက်ပြည်သူတွေကြောက်ရွံ့ထိတ်လန့်ပြီးထွက်ပြေးတင်းရှောင်နေတဲ့အချိန်မှာဝင်ရောက်ခိုးယူခဲ့တာဖြစ်တယ်လို့စစ်ရှောင်းတယောက်ကပြောပါတယ်။ဟုတ်တယ်ဗျ။အဲသူတို့စစ်ကြောင်းထိုးတယ်ပြည်သူတွေကထိတ်ပြေးကုန်တော့အဲ့ဒီမှာသူတို့
ဒီအင်ဂျီအင်ကောင်းလေးကိုပို့ဝင်နေပါတော့ဝီပြတော့မှဒီပစ္စည်းတွေကိုခိုးတယ်တပိုးရှင်းနေပစ္စည်းကိုချတော့အဲအခုခံရတာအများဆုံးကတော့အဲ့ဒီဆင်ကယ်တွေပေါ့နော်ဆင်ကယ်တွေဆိုအဲယူရီယာဘိန်းတွေဆိုယူရီယာဆင်ကယ်တွေခိုင်းအမျိုးစားစင်ကိုလုံးခိုးသွားကြတာပေါ့လေမေလ16ရက်နေ့ကနေ18ရက်နေ့အထိ၃ရက်အတွင်းခိုးယူခဲ့တာဖြစ်ပြီးခိုးရပါပစ္စည်းတချို့ကိုစီဆိုင်ဈေးမှာသွားပြီးတော့ရောင်းချနေကြတယ်လို့ဆိုပါတယ်။ဒါအပြင်အဲ့ဒီပစ္စည်းအများစုကိုသူတို့အမျိုးသမီးတွေရဲ့နာမည်တွေရေးထိုးပြီးနောက်တန်းကိုပြန်ပို့နေတယ်လို့စစ်ဘေးရှောင်တွေကဆိုပါတယ်။ PNA ရဲ့လုပ်ရက်တွေကိုစစ်တပ်လော်ဘီတွေကပို့အမျိုးသားအဖွဲ့ချုပ်ပါတီ PNO အနေနဲ့အောက်ခြေလုပ်ရက်တွေကိုမတိလို့အေးမြူတာဖြစ်တယ်လို့ဝါဒဖြန့်ထားပါတယ်။ဒါနဲ့ပတ်သက်ပြီးပို့အမျိုးသားလွတ်မြောက်ရေးတက်မတော့ PNL ရဲ့စစ်ဘေးဆိုင်ရာပြောရေးဆိုခွင့်ရှိသူကိုရင်းရန်ကအခုလိုပြောပါတယ်လက်တွေ့အခြေအနေမှာကတော့သူတို့မတိရမရှိဘူးလေနော်သူတို့မတိတာမဖြစ်နိုင်ပါဘူးဒါကဟိုစီကောင်စီလက်အောက်ခံတပ်ဖြစ်နေတဲ့အခါကျတော့စီကောင်စီရဲ့အကျဉ်းစရိုက်ကူးဆက်သွားတယ်လို့ပဲပြောရအောင်ပေါ့နော်လုတ်ချင်တာလုတ်ပေါ့လေခြေတန်တဲ့လုတ်ချင်တာလုတ်ဒီကသူတို့စီရင်မှချက်အောင်မင်းဘုပဲကြံတာလုတ်ချင်တာလုတ်ဆိုတဲ့ပုံစံနဲ့ဖြစ်နေတာပေါ့လေအခုမေလအတွင်းမှာစီကောင်စီတန်တဲ့ PNA ပူပေါင်းတက်တွေကတိုက်ပွဲပြင်းထန်နေတဲ့ပို့အုပ်ကိုမှအုပ်ချုပ်ခွင့်ရဒေသတွေထဲမှာပြည်သူပိုင်ပစ္စည်းတွေကိုလိုက်လံခိုးယူနေကြတဲ့အပြင်ခိုးရပါပစ္စည်းတချို့ကိုလည်း contract ဆွဲသူတွေစီကိုရောင်းချနေကြပြီးကားတွေနဲ့ပေါ်ပေါ်တင်တင်တည်ယူခွင့်ပြုနေတယ်လို့ဆိုကြပါဗျ။အာဏာသိမ်းမှုအတွင်းတနိုင်ငံလုံးနှိပါအနှံ့ထိုးစစ်တွေကြောင့်စိုးမိုးနယ်မြေအများကြီးလက်လွတ်ထားရပေမဲ့စစ်ကောင်စီဝါဒဖြန့်ပြောဆိုလေရှိတဲ့အနိမရီမန်းချက်ဖြစ်တဲ့ရွေးကောက်ပွဲအတွက်လုပ်ငန်းစဉ်တွေကိုတော့တရွေ့ပြီးတရွေ့ခြေလှမ်းလာနေပါတယ်အသေးစိတ်လှုပ်ရှားမှုတွေကိုတော့တန်လွင် time ကကိုဝိုင်နေရစူးစီးထားပါတယ်ရှင်စစ်ကောင်စီခန့်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးကိုကိုကကော်မရှင်အနေနဲ့မဲဆင်းရေးမှန်ကန်ရေးအတွက်အစဉ်အဆက်ဆောင်ရွက်နေတယ်လို့ပြောသွားခဲ့ပါတယ်မဲဆန္ဒရှင်စီရင်စီမံခန့်ခွဲမှုစနစ်ကိုတိုင်းနယ်ပြည်နယ်အဆင့်ခရိုင်ဆင့်မြို့နယ်ဆင့်ကော်မရှင်အဖွဲ့ခွဲတွေကဝန်ထမ်းတွေကိုတနန်းတွေဖွင့်လှစ်ပို့ချခဲ့ပြီးဖြစ်တယ်လို့ရွေးကောက်ပွဲကျင်းပမဲ့ပုံစံအတိုင်း၄ချိန်ဆက်သက်ဆောင်ရွက်ခဲ့ပြီးဖြစ်တယ်လို့ဆိုပါတယ်စစ်ကောင်စီအနေနဲ့ရွေးကောက်ပွဲလုပ်နိုင်မှာမဟုတ်ဘဲအစိုးရလုပ်ငန်းတွေကိုပုံမှန်လက်ပတ်နေတယ်ဆိုတာပြသဖို့ရွေးကောက်ပွဲလုပ်ငန်းစဉ်တွေကိုလှုပ်ဆောင်နေတာလို့မြမရေးလေးလာသုံးသပ်သူဒေါက်တာလှကျော်စောကသုံးသပ်ပါတယ်ဟိုကျမအမေကတော့သူရွေးကောက်ပွဲလုပ်နိုင်မှာမထင်ပါဘူးသူတို့ဟိုသူတို့အစိုးရတရားအနေနဲ့အလုံးလုံးနေပါလေဆိုတာပြဖို့ဝါဒဖြန့်ချဖို့အတွက်ဒီကနေလုံးနေတယ်။ရွေးကောက်ပွဲဖြစ်လာမယ်မထင်ပါဘူး။ခင်ဗျာစစ်တပ်ကဘယ်တော့မှရွေးကောက်ပွဲကိုအပြစ်မှပြဘူးလို့လဲ။သူတို့ကိုယ်တိုင်လုပ်ပေးတဲ့ရွေးကောက်ပွဲလေသူတို့ကြိုက်တဲ့အဖြေရတာတောင်မှသူတို့အချိန်ကြီးဖြတ်ပြတ်ထားတာဒီလက္ခဏာတွေရှိနေတာပဲဟာ။ဒီမှာထင်တယ်သူတို့လုပ်ပေးလို့မထင်ပါဘူး။ရွေးကောက်ပွဲဆိုင်ရာလှုပ်ရှားမှုတွေကိုကချင်းကရင်နဲ့ကရင်နီမှာစစ်ကောင်စီစိုးမျိုးနယ်မြေတွေမှာရှိတဲ့မြို့ပေါ်တွေမှာသာတကြိမ်စီပြုတ်လုံနိုင်ခဲ့တယ်လို့တနင်္သာရီတိုင်းနဲ့စကိုင်းတိုင်းတို့မှာ၃ကြိမ်စီ PRI တိုင်းမှာတော့အကြိမ်20နဲ့အများဆုံးပြုတ်လုံခဲ့တာလို့ VAC ရဲ့ဆရာမှတ်တမ်းတွေမှာတွေ့ရှိရပါတယ်။တစ်ဖက်မှာတော့နိုင်ငံရေးပါတီတွေရဲ့မှတ်ပုံတွေရှောက်ထားခွင့်ကိုစစ်ကောင်စီခန့်ရွေးကောက်ပွဲကော်မရှင်ကပါတီပေါင်း49ပါတီအထိမှတ်ပုံတင်ခွင့်ပေးခဲ့ပေမဲ့နာမည်ရတိုင်းဒေသနိုင်ငံရေးပါတီချို့ကတော့အခုတည်းထိမှတ်ပုံတင်ခွင့်မပြုတ်ပေးခဲ့ပါဘူး။မွန်ညိုရေးပါတီပြောရေးဆိုခွင့်ရှိသူနိုင်တန်းရွှေကသူတို့ပါတီကိုဘာကြောင့်မှတ်ပုံတင်မချပေးသလဲဆိုတာရွေးကောက်ပွဲကော်မရှင်ဘက်ကအကြောင်းမကျတဲ့အတွက်ဘာမှမသိနိုင်ဘူးလို့တန်လွင်တိုင်းကိုပြောပါသည်။စင်လာတာကကျွန်တော်တို့အပိုင်းပေါ့မချပေးတာကတော့သူတို့အပိုင်းပေါ့ဘာကြောင့်မချပေးလဲဆိုတော့လေကျွန်တော်တို့ဘာမှမသိနိုင်ဘူးလေသူတို့လည်းဘာကြောင့်မချပေးလဲဆိုတယ်လေအကြောင်းမကျဘူးဘာမှလည်းမပြောသေးဘူး။ချင်းတိုင်းတော့သူတို့ချမ်းလဲချမ်းမချမ်းလဲသူတို့အကြောင်းကြားမှာပေါ့ဖယ်ပြန်လဲဖယ်ပြတ်သူတို့အကြောင်းကြားမှာပေါ့ဒါကတော့ကျွန်တော်တို့ဘာမှမသိရဘူး။နိုင်ငံရေးအကဲခတ်တွေကတော့စစ်ပောင်ပူကျလာတဲ့အချိန်ဒီမှာရွေးကောက်ပွဲကျင်းပဖို့အလံဝင်းနေဦးမှာဖြစ်တယ်လို့နိုင်ငံရေးပါတီတွေကလည်းစစ်ကောင်စီရဲ့ထိန်းချုပ်ကန့်တတ်မှုတွေမှာဆက်လက်ရပ်တည်ဖို့သာကြိုးပမ်းရမယ်သဘောရှိတယ်လို့သုံးသပ်ထားကြပါသည်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။